တန်းတော့ကောင်းတယ်နော်မဆိုကောင်းတယ်ကွာကိုကြီးထောင်ပဲလေချက်မပြေတဲ့ idea နဲ့လုပ်တဲ့တရားအဲ့အမင်းသားနဲ့တိလားအပြင်မှာခင်လားအလုပ်တွေရှုပ်နေရတယ်ဘယ်သူမှတော့မသိဘူး။ကြိုလေးဖုန်းနဲ့တော့လုပ်တယ်။ကိုကိုကိတ်ကမင်းပါလေ။ကျွန်တော်မလောင်ရဲကြဘူးပြင်းနေ။မားရင်ဘန်ကောက်မှာလိုက်ကျွေးရမယ်။နော်မှန်ရင်ကျွန်တော်ဒီမှာကျွေးမယ်။ကျွန်တော်ကျွေးရမယ်လို့ကများတယ်လေ။အဖွဲလက်ကြီးလောင်ကြတော့ရတယ်တစ်ဖွဲလုံးကျွေးမယ်။ထူအောင်နဲ့ရောခင်လားထူအောင်နဲ့အနုပညာမောင်နှမလေးဟာမောင်နှမဒီကိုတွေပါဒီကိုတွေတော့ဘာဖြစ်နေမောင်နှမအသေးအဆုံးကတင်းသေးဖို့ပဲတော်တော်ဖြစ်နေတယ်သူကအဲ့ကိမ့်မုံလာတဲ့နေ့တိုင်းကျွန်တော်ပုံနေပို့တာဟိုနေ့ကလည်းအတော်တော်တူထားနော်သူပဲကိုညီပဲတော်တော်ဖြစ်နေတယ်ဒါပေမဲ့မလောင်ရဲဘူးပြင်းနေအမစိုးရောပါတချင်ဟောဒီတိုင်းကမစိုးတတ်ဘူးတချင်ကမစိုးတတ်ပါဘူး KTV ရောက်မှပြောရပါတယ်ပြောရပါတယ်ဘာလို့ပြောရလဲဆိုတော့အဲ့လိုကွာအဲသူတို့ hints video ပြရတယ် hints video ပြရတဲ့အခါမှာအဲ့ဒီ hints ကိုမသိဘူးပေါ့နော်နောက်မှတေချာကြည့်ကြည့်အခါကျသူတို့ hints ကိုကြည့်ပြီးတော့မှကိုလို့မှန်းကြတာပေါ့အဲပြီးတော့ဟိုလာပြောကြတာပေါ့လာပြောကြတဲ့အခါကျတော့အော်နေပါဦးဘလောက်တောင်တူလို့လဲကိုကြည့်ပြရစေဆိုပြီးတော့ကိုကတော့ပြန်သွဲကြည့်ရတယ်ကွာကိတ်ကိုသူရခါရအကြည့်ရခါကျတော့အော်တော်တော်တူသားပဲဟောတော်တော်တူသားကိုအတိုင်းရတယ်တော်လားဟုတ်လို့လားဟုတ်တယ်လေတူတာနေမှာပါဟုတ်မှာပါကိတ်မတူတာဖြစ်မှာပါဒါကတော့မျက်နှာဖုံးဖွင့်တဲ့အခါကြည့်အောင်ကျွန်တော်လည်းအရင်စိတ်လှုပ်ရှားပါတယ်အဲကိတ်ကဘယ်လိုလဲဆိုတော့လောင်းလောင်းလာမျိုးတော့ဒါရှိသေးလားလူမျိုးတွေရှိတယ်အဲရှိတယ်ကျွန်တော်တို့ဖွင့်နေလောင်းထားတယ်သူတို့ကဟော့ပတ်ကျွေးရမယ်တဲ့အကေဟုတ်ပြီလို့မှားတယ်ဆိုလို့ရှိရင်လို့ကျွန်တော်ဘန်ကောက်မှာလိုက်ကြွေးရမယ်လို့ပြောထားမလောင်ရဲကြအောင်ကိုကြီးထုတ်ကိုကြိုက်လားပိတ်ကြိုက်ဘာကိုကြိုက်တာလဲတန်ဩအတန်ပြောကြွားကိုကြီးထုတ်မှာမဆိုတဲ့ဟာတော့မပြောဘူးဟေးဘာဖြစ်လို့လဲမသိဘူးနော်အဲ့လူကြီးရတယ်ပုတ်ပါဒါတခါကြီးကျတော့သူတို့အဲ့လိုနည်းနီးစက်တာသူတို့မှန်းကြနေမှာပေါ့ပြောရပါတယ်ကျွန်တော်အခုနောက်ဆုံးတစ်ခေါက်ဆိုလို့ရှင်အဲ့လိုပေါ့အလုံးဝတေချာပေါက်ကျွန်တော်လူပဲပြောကြာကျွန်တော်လည်းနားပြအတန်းတော့ကောင်းတယ်နော်မဆိုးကောင်းတယ်ကိုကြီးတို့မှောင်ပဲလေဒါတော့မျက်နှာဖုံးချွတ်တဲ့ခါကြည့်ရမယ်ကျွန်တော်လည်းအရင်သိချင်းနေရဲ့ကြည့်ချင်းနေဒါဆိုဟိုကဘူးလို့ဒါညင်းတယ်လို့ပြောရတယ်မှာပါညင်းတာဒါတော့ကြည့်ရမှာပေါ့ကျွန်တော်မြင်ပါတော့ကဲပြောပြမယ်လေအကုန်လုံးထင်တာကတော့အမှအဲဘာလဲကိုရဲလေးလို့လည်းထင်ကြရတယ်။နောက်ပြီးတော့ကိုဟဲလေးလို့လည်းထင်ကြရတယ်။နောက်ဒိုင်းနေမန်းနဲ့အထူးအောင်တို့တိုင်ရွန်တို့လည်းထင်ကြရတယ်။တွတ်ကိတ်တယ်လို့ပြောတာ哦။ပြီးတော့သူ hints video မှာ gym ဆိုတာကြီးလည်းပြတဲ့အခါကျတော့ gym ဆိုတာနဲ့နီးစပ်တဲ့ဒီကျွန်တော်တို့အဖွဲ့တွေပေါ့နော်။ထူအောင်တို့တိုင်ရွန်တို့ကိုလည်းမန်းကြရတယ်။နောက်မနေ့ကကျတော့သူကနှစ်ပတ်ဆက်တိုက်ဟဲလေးသချင်းဆိုတဲ့အခါကျတော့မနေ့ကပြင်မထားနဲ့မမရယ်ဆိုတဲ့အချိန်မှာကျတော့အမမရေဆိုတာကိုဟဲလီလားကိုရဲလီလားဆိုတာကိုဟဲလီရဲ့စီဇန်1မှာပါသွားပြီတဲ့မဟုတ်ဘူးတဲ့ဒါကိုရဲလီတဲ့တချို့ကလည်းဖြိုးပြေဆုံးလို့လည်းပြောကြတယ်အဲကျွန်တော်ကအဲ comment တွေအကုန်လုံးလိုက်ဖတ်တာဟာဘယ်သူများဖြစ်မလဲပေါ့အတန်းကတော့ကောင်းတယ်ပေါ့နော်အဲဒါကတော့ကောင်းတယ်ဒါကြီးကြီးရပြီးရင်အဲ့ကိစ္စကဒါချင်းနေပါလေဆိုလို့ရတယ်ဟုတ်လားဆိုလို့ရတယ်ဟုတ်ရေနော်ကြည့်ရမယ်ဒီလောက်အတန်းကောင်းတဲ့ဘယ်သူဖြစ်မလဲပေါ့သူတို့ကဟိုပါပေါ့ hints video မှာကြည့်တဲ့အချိန်မှာ gym ဆော့တယ်အဲဘာညာပေါ့နော် and hints video ကြောင့်လည်းသိတယ်နောက်တချို့ကြတော့လည်းအဲ၃ရောက်ဆိုတဲ့အချိန်မှာကြတော့အသိမသိသေးဘူးပေါ့တယောက်တည်းဆိုတဲ့အချိန်မှာတော့အတန်လေးတွေကကာလာလေးတွေတူတလူလေးတွေတော့ဖြစ်နေတယ်ပေါ့ဒါပေမဲ့သူတို့မကွဲတာအများဆုံးမကွဲတာကိုရဲလေးနဲ့ကိုဖြိုးပြေစုံနဲ့ကိုတိတ်မကွဲနေဘူးဖြစ်နေအဲ့လိုမျိုးအဲ့လိုပေါ့အတန်ကာလာလေးနဲ့တူတယ်ပေါ့နော်အဲ့လိုမျိုးဖြစ်တယ်ကျွန်တော်လည်းအဲ့လိုတော့ထင်တာပဲအဲ့ဒီကတရားအောင်များဖြစ်မလားမသိဘူးနော်ချင်းလေးရအခုကိုယ်ရရွေးတာဟုတ်ပါဆူဟဲ့မဝဲတိပါဘာဒုက္ခပါပဲဟောမသိပါဘူးဆိုမှသိမိကုန်းလာတတ်နေဒီမှာဒီနေ့လောင်းရေးစားရေလောက်တာအဲ့မလို့ရဲကြဘူးဘာလို့ဆိုကျွန်တော်မလောင်းရဲကြဘူးပြင်းနေမားရင်ဘန်ကောက်မှာလိုက်ကျွေးရမယ်
နော်မှန်ရင်ကျွန်တော်ဒီမှာကျွေးမယ်ကျွန်တော်ကျွေးရမယ်လို့များတယ်လေအဖွဲလက်ကြီးလောင်းကြတော့ရတယ်တစ်ဖွဲလုံးကျွေးမယ်ဒါပေမဲ့ကဲလို့မိုင်းရင်တစ်ဖွဲလုံးကကျွန်တော်ဘန်ကောက်ကိုပို့ရမယ်ပြီးရင်လိုက်ကျွေးစားချင်တယ်လိုက်ကျွေးရမယ်ဆိုတော့မလောင်းရဲကြအောင်တင်းတဲဘူတို့တင်းတဲဘူတို့မလောင်းရဲဘူးရန်နာဘူတို့မလောင်းရဲကြအောင်တချို့ကဖွဲရပါအဖွဲရဲမလောင်းရဲဘူးအသေးအဆုံးကတင်းသေးဖို့ပဲတော်တော်ဖြစ်နေတယ်သူကအဲ့ကိမ့်မုံလာတဲ့နေ့တိုင်းကျွန်တော်ပုံနေပို့တာဟိုနေ့ကလည်းတော်တော်တူထားနော်သူပဲကိုကြီးပဲတော်တော်ဖြစ်နေတယ်မလောင်းရဲဘူးပြင်းတယ်အဲ့တော့သူချက်ကလည်းမှာအဖို့လလာမေးတာအများဆုံးကတင်းသေးဖို့ပဲတင်းသေးဖို့ဒီလောက်ခီးပန်းတာဟိုနေ့ကကလုံးကနေပြန်လာတဲ့နေ့လားနောက်တည့်လားအဲ့နေ့တည်းနဲ့ခီးပန်းတာကိုရအောင်ကြည့်ပြီးရအောင်ပို့သေးတယ်ရိုးရိုးမပို့တက်တာအရန်တူနေပြီတချို့လေဖုန်းနဲ့တော့လုတ်တယ်အောင်လေတကယ်ကြီးမင်းကကိတ်မှာငါကိတ်စားခြင်းတယ်ဟာဘာကိတ်လဲဟောချစ်စကိတ်လားဟောကိုကတော့တဲ့မှာအိမ်အောင်လေးကခြင်းမဟုတ်ပါဘူးတဲ့ကိုကိုကိတ်ကမင်းပါလေဟဲ့လေဘယ်လိုတော့မြင်ရတာလဲဘောတော့ကိုကိုမမဟုတ်တာမဟုတ်တဲ့ကိစ္စကြီးကိုဘယ်လိုလို့ဟုတ်တယ်လို့ပြောမလဲနော်ပေါ်နေလိုက်ပြောလို့လည်းရတဲ့အခြေအနေမဟုတ်တော့ဘူးဒီနေ့တော့အစည်းကမ်းနေရန်တည်နေဘာလို့လာမင်းညဒါတော့လေကိုပြောတယ်လေစောင့်ကြည့်ရမှာပေါ့ဟုတ်လားမဟုတ်ဘူးလားဆိုတာတော့ကိုကိုတိုင်းလည်းအရင်ရင်ခုန်တယ်ပြီးတော့အခုအဲ့လိုမျိုးအကိုလို့ထင်ပေးကြတာကိုလည်းဝမ်းသာပါတယ်အဲ့လိုပေါ့နော်လာမယ့်တောက်ချန်ဒီမတိုင်းနေမှာအခုဒါဟုတ်မဟုတ်ကိုကြည့်အောင်လည်းချင်းလေးဆိုတော့အမစိုးတော့ပေါ့တချင်တော့ဒီတိုင်းကမစိုးတတ်ဘူးတချင်ကမစိုးတတ်ပါဘူး KTV ရောက်မှာအဲ့ကတော့ကိုလည်းမန်းလို့ကိုဒါကိုကိုလည်းဒီစီဇန်စောင့်ကြည့်ရတယ်မှာပါမှာကြည့်တာပေါ့ကွာစီဇန်1နဲ့ဒီစီဇန်ကိုအရင်ကြိုက်တာလေအရင်ကိုသဘောကျတဲ့စီဇန်1တော့ဆိုအလုံးဝမပြတ်ခဲ့ဘူးအခုတစ်ခေါက်တောင်မှအခုတစ်ခေါက်လည်းမပြတ်တော့ဘဲပြတ်သွားရင်တော့ကိုကအမီတဲ့နေရာနေကြည့်တာအားပေးတယ်